ဟိုမုန်းတွေပေါ့မူတည်ပြီးတော့သွေးတိုးရောဂါဖြစ်စေတဲ့အကြောင်းပေါ့နော်အဲ့ဒီခါမှာကြတော့သူကပြင်ပလက္ခဏာတွေကတိတ်မသိတာပေါ့ပေါ့သွေးတိုးရောဂါပဲအဓိကဖြစ်စေတဲ့အကြောင်းလေးတွေကိုကျမတို့ကဆက်ပြီးတော့တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီသွေးတိုးရောဂါတဲ့မှာကျမတို့ကအစမ်းရှမ်းဟာပတန်ရှင်းခေါ်ရတော့ အမအကြောင်းရင်းခံမရှိဘဲနဲ့သူ့မွေးရပါအကြောင်းကြောင့်ရေနေထိုင်မှုစနစ်လွဲမှားလို့ဖြစ်တဲ့သွေးတိုးယောဂါပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ secondary hypertension ဆိုတာကတော့အကြောင်းရင်းတစ်ခုခုကြောင့်ပေါ့ကြောက်ကရောဂါဟော်မုန်းယောဂါအဝလွန်ကျဉ်းချောင်းဖြစ်တဲ့ယောဂါတခြားယောဂါတစ်ခုခုကြောင့်ဖြစ်လာတဲ့သွေးတိုးယောဂါပေါ့အဲ့တော့အဲ့လို secondary ကြောင့်ဖြစ်တဲ့ဟော်မုန်းယောဂါတော့နည်းပါတယ်ဒါပေမဲ့လို့လူငယ်လူရွယ်မှာဖြစ်တဲ့ အသက် 40 အောက်ပေါ်ငယ်တဲ့လူတွေမှာသွေးတိုးဖြစ်တာကြီးလိုက်ရင်တော့ secondary cause ကညာနေတယ်အဲ့ခါကျတော့သွေးတိုးယောဂါရိုးရိုး essential hypertension ခေါ်ရရိုးရိုးသွေးတိုးကြောင့်မှတိတ်ချာမကုဘူးဆိုရင်ကြာရင်နှလုံးတို့ကြောက်ကတ်တို့လာပြီးတော့ထိခိုက်တတ်ပါတယ်သွေးတိုးယောဂါကိုစနစ်တကျကုသပါတယ်ဒါပြင်ဒီလိုဟော်မုန်းယောဂါကြောင့်ဖြစ်တဲ့သွေးတိုးယောဂါတွေဟာအကြောင်းရင်းခံဖြစ်သောဟော်မုန်းယောဂါကို တိတ်ချာရှောက်ဖွေပြီးတော့မကုသဘူးဆိုလို့ရှိရင်ဒီဟော်မုန်းတွေရဲ့အာနိသင်ကြောင့်မလို့နှလုံးတွေကြောက်ကတ်တွေအုံနောက်တွေဒါတွေကိုလာထိခိုက်ပြီးတော့အသက်အန္တရာယ်ကိုဒုက္ခပေးတဲ့အထိဖြစ်နိုင်တယ်တက်တမ်းမရှိခြင်းဖြစ်နိုင်တယ်နောက်လူငယ်လူရွယ်တွေမှာဖြစ်တဲ့အတွက်ငငယ်ရွယ်ရွယ်နဲ့ဒီယောဂါရဲ့ဆိုးကျိုးတွေကိုခံစားရမယ်ရှောက်ဖွေတွေးရှိလို့ကုသလိုက်တယ်ဆိုလို့ရှိရင်ယောဂါအ
ဖြစ်ပါတယ်ဒီခေါင်းစဉ်ကိုနေပြီးတော့ပြည်သူစေယုံကြီးကနေပြီးတော့ဟော်မုန်ပညာရှင်ဖြစ်တဲ့တွဲရပါမောက်ခါဒေါက်တာခင်ဆန္နာကဆွေးနွေးတော့မှာဖြစ်ပါတယ်ဆရာမဒေါက်ခင်ဆန္နာကြီးဟော်မုန်ယောဂါကြောင့်ဖြစ်တဲ့သွေးတိုးယောဂါတွေအကြောင်းကိုပြောပြပေးပါဦးမင်္ဂလာပါရှင်စမဒေါက်တာခင်ဆန္နာပါနေပြီးတော့ကနေထောင်ပြည်သူစေယုံကြီးစီချုံနယ်ဟော်မုန်ယောဂါအထူးဌာနဖြစ်ပါတယ်ဇမဒီနေ့ဆွေးနွေးတင်ပြခြင်းတဲ့အကြောင်းအရာလေးကတော့ဟော်မုန်ကြောင့်ဖြစ်သောသွေးတိုးယောဂါပါအဲ့တော့ဟော်မုန်ယောဂနဲ့သွေးတိုးယောဂဆိုတာဆက်ဆက်မှုရှိလားဆိုတာကိုကြည့်ကြရအောင်ပါ။ဟော်မုန်ဆိုတာဘာလဲလို့ဆရာမတို့ပြန်ပြောရလို့ရှိရင်တော့ဟော်မုန်ဆိုတာဆရာမတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့ gland တစ်ခုခုကနေထုတ်လုပ်လိုက်တဲ့ဓာတ်ပစ္စည်းလေးတွေပါ။အဲ့ဒီဓာတ်ပစ္စည်းလေးတွေကဒီသွေးထဲကနေတဆင့်ပေါ့နော်ဆရာမတို့ရဲ့ခန္ဓာကိုယ်အနှံ့ပြားကိုရောက်ရှိသွားပါတယ်။ရောက်ရှိပြီးတဲ့အချိန်မှာသူကဘာတွေလုပ်ပေးလဲဆိုတော့ကိုယ်ခန္ဓာမှာရှိတဲ့ classy အသီးသီးမှာရှိတဲ့ဇီဝကံမဖြစ်စဉ်တွေကိုသူကထိန်းချုပ်ပေးဖို့အတွက်အချက်ပြဆက်သွယ်ပေးတဲ့အရာတွေဖြစ်ပါတယ်။အဲ့တော့ဇီဝကံမဖြစ်စဉ်တွေဆိုတာဘာလဲလို့မေးလို့ရှိရင်တော့ဇမရရဲ့ခန္ဓာကိုယ်မှာနှလုံးခုန်မြန်တာနှေးတာသွေးပေါင်ကြီးတက်တာကျတာအဲ့လိုပဲသွေးချိုဓာတ်တွေတက်တာကျတာပေါ့နော်။ဆိုရင်နောက်ပြီးတော့လေဒီသွေးထဲမှာရှိတဲ့ဓာတ်စားဓာတ်တွေအနည်းအများဓာတ်တွေကိုသူတို့တွေအားနေပြီးတော့ထိန်းချုပ်ပေးဖို့အချက်ပြဆက်သွယ်ပေးတဲ့ဓာတ်ပစ္စည်းလေးတွေဖြစ်ပါတယ်။အဲ့တော့ဟော်မုန်းဆိုတာပြောရလို့ရှိရင်တော့ကိုယ်ခန္ဓာအနှံ့အပြားမှာသွာလာနှုတ်ရှားနေတဲ့ဓာတ်ပစ္စည်းလေးတွေပါအဲ့တော့တစ်ဖက်ကပြန်ပြောရလို့ရှိရင်တော့သွေးတိုးယောဂါပေါ့အဲ့တော့သွေးတိုးယောဂါဆိုတာဘယ်အချိန်မှာသွေးတိုးယောဂါရှိလဲလို့ဆရာမတို့အနေနဲ့သတ်မှတ်လဲဆိုလို့ရှိရင်တော့ဆရာမတို့သွေးပုံချိန်တိုင်းလိုက်တယ်သွေးပုံချိန်တိုင်းလိုက်လို့အပေါ်သွေးလို့ခေါ်တဲ့ systolic blood pressure က140နဲ့အထက်အောက်သွေးလို့ခေါ်တဲ့ diastolic blood pressure က90နဲ့အထက်ဆိုလိုတာကသွေးပုံချိန်140 90ရှိသည်ပဲဖြစ်စေ140 90အထက်မှာရှိသည်ပဲဖြစ်စေအဲ့ဒါမျိုးဆိုရင်ဆရာမတို့ကသွေးတိုးယောဂါရှိတယ်လို့သတ်မှတ်ပါတယ်အဲ့တော့သွေးတိုးယောဂါရှိတယ်လို့သတ်မှတ်ပြီးလို့ဆိုလို့ရှိရင်ဒီလူနာသည်သွေးပေါင်ကျစေတယ်စတင်ပြီးတော့တောက်ရတော့မှာဖြစ်ပါတယ်အဲ့တော့သွေးတိုးယောဂါဘာကြောင့်ဖြစ်ရလဲပေါ့နော်အဲ့တော့သွေးတိုးယောဂါဘာကြောင့်ဖြစ်ရလဲလို့ဆရာမတို့ပြန်ကြည့်လို့ရှိရင်တော့အဓိကမျိုးစားနှစ်ခုခွဲပါတယ်နံပါတ်1ကကြတော့အခြားယောဂအကြောင်းရင်းခံမရှိဘဲနဲ့သွေးတိုးတာပါကျွန်မတို့ဆေးပညာအားဖြင့်တော့ essential hypertension လို့ခေါ်ပါတယ်ဘယ်သူတွေမှဖြစ်လဲဆိုလို့ရှိရင်ကိုယ့်ရဲ့မျိုးရိုးဗီဇအရာပေါ့နော်
มีตาสูมีบาสเวียนมิวเรมาตัวดูยองาชีเรดูเรดีลุงเนมูสเนียสาต้องพิมพ์มิยาระเฮเนมาสาเรมิยาระรูเนปิงเงช่างเงียบใจปอนอ้ายลุงมิวสาระเรมิยาระรีมาน้าอวานอเนดูเรโกเล่เล่าชาหุ่นเรเรดูเรดีโลลูเรียอัตเตลเดซเจอลาลุเชนตัวดูยองาพิจลาดับบาร์เร อ๋อดีลูมิวอาชายโยกะเจ้าหญิงแก่บ้ามาไม่ใช่เป็นตัวดูรามาอ๋อสมารว่าเซนเซอร์ไฮเปอร์เทนชันลูกคอเร่แล้วเดี๋ยวมิวจะรออาชายโยกะเจ้าหญิงแก่จะคุ้มคุ้มชิลูตัวดูรามาอ๋อโยกะจะคุ้มคุ้มชิเร่ชิเร่ตัวจังดูมาตัวดูลาเร่ไอ้ตัวจังมึงดูตัวเซคันดรีไฮเปอร์เทนชันลูกคอวาเร่อ๋อดีเนี่ยเปียสมารเปียวเม่ห้องมึงจังเปียดตัวดูโยกะมีอาสุเรนิยามาดี secondary hypertension อาชาโยกะเจ้าหญิงแก่จะคุ้มคุ้มสิลูตัวดูเรื่องสุดเลยเทม่าป้าบาร์เลยอ๋อป้าโยกะเจ้าหญิงแก่นี่สิลูตัวดูเลยลูกสามีอาเมย์บอกเนาะอ๋อป้าอาชาโยกะเจ้าหญิงแก่สิลูตัวดูเลยสุดเลยเนาะนั่นหมายถึงมันยังอ๋อเจ้าแก่โยกะเลยวะอ๋อเจ้าแก่โยกะเลยสุดละตัวเราเนี่ยมีอ๋อที่ชาวบ้านเลยไหมเงี้ยเงี้ยรู้ว่าบอกเนาะสมารู้เจ้าแก่ยังไงสีตัวเนี่ยอะไร กูเล่พ่อยาวนานเลยเงี้ยรู้ว่าพี่แค่เรื่องดูเรียนเราไปมานานาชีเจ้าแก่โยกะพี่ปีรอตัวดูรีพี่จะไปเลยเราจะช่วยมาสรุปเสร็จเลยที่เจ้าแก่กูตัวเร่ตัวจริงเลยเรียนจริงเลยบอกเนาะจริงเลยเจ้าแก่โยกะเรียนมาสรุปเสร็จเลยตัวดูราชีไปเลยเราจะช้าดูเรียนมาเราอวัลลุเนลุเรียนมาตัวดูโยกะพี่จะไปเลย เราทุกคนจะรอฮอร์โมนโยกะรีบบ่เนาะเป็นฮอร์โมนโยกะรีก็ตัวดูเนี่ยสั่นเลยเลยสุราโรบีเอ็นสมาเจดูเอ็นชิมจามาพิบาร์เลยเราจะนั่งเรียนเซวารีบ่โยกะจะคุ้มกูจังสิลูบ่สตีรายเซรีดามาโฮเอ็นไกเคปจากเซรีต้องนิยาระดามาโฮเอ็นเลมุยเซต้องช่วยเรื่องดูรีมาตัวดูโยกะสีเดบาร์เลย เราทุกคนจะรออายุต้องตรงเนี่ยดูรีมาเลยตัวดูโยกะสีเดบาร์เลย จำมารู้ยินซงซินซามาบาเลสูรุเชนอ๋อนั่นแม้จะเนี่ยมาชีดากะจับแก่เทมาชีเดอะดรีเนกเลนลูกคอเร่เกลนเลียนี่ทวดเดฮอร์โมนยาละมาแต่แก่อะดรีเนกเลนกันนี่ฮอร์โมนอ่ะเป็นคุณเท่าเลสหรอที่กะต้องคุณเท่าไปเลยนั่นแม้จะกะเอลโดสตรองลูกคอเร่ตัวเดมาชีเดทัสเอาเทนี่ไปเร่ฮอร์โมนบ่เนาะนั่นแม้เนี่ยก็รอแกติคอลมิงลูกคอเร่ตัวบางเทนเนี่ยฮอร์โมนนั่นแม้ตัวรอกอติซอลลูกคอเร่ชูเดเทนน่ะเนี่ยยังยังมุเทนฮอร์โมนดีฮอ
အကျယ်တဝင့်ထပ်ပြီးတော့ရှင်းပြမှာဖြစ်ပါတယ်။တခြားဘဲဟော်မုန်းတွေများလို့ရှိရင်သွေးတိုးတက်သေးလဲပေါ့။အဲ့တော့အဲ့ဒါမှဆိုရင်ကျမတို့ရဲ့အုံနှုတ်ထဲမှာဆိုရင်ဒီ pituitary gland ဆိုတဲ့ gland သေးသေးလေးရှိပါတယ်။အဲ့ဒီ gland ကနေပြီးတော့ကိုယ်ခန္ဓာကိုကြီးထွားစေတဲ့ growth hormone လို့ခေါ်တဲ့ကြီးထွားဟော်မုန်းထွက်ပါတယ်။ဒီကြီးထွားဟော်မုန်းများတဲ့အခြေအနေတွေမှာဆိုလို့ရှိရင်လည်းဒီသွေးတိုးတာကိုတွေ့ရပါတယ်။အဲ့တော့ကျမဒီမှာတော့ဒီပုံလေးတွေပြထားတယ်ပေါ့နော်။ကြီးထွားဟော်မုန်းများလို့ရှိရင်ဘယ်လိုတွေဖြစ်တတ်လဲပေါ့။အဲ့တော့ဒီမှာဆိုရင်ဒီခြေထောက်ကြီးကကြီးနေတယ်။ဒီဝေဒနာရှင်တွေဟာခန္ဓာကြီးတွေကြီးကြီးတွေစီးရပါတယ်။နောက်ဒီဘက်မှာဆိုလို့ရှိရင်လည်းဝေဒနာရှင်ရဲ့လက်နဲ့ရိုးရိုးလက်နဲ့ကိုရှင်ပြထားတယ်ပေါ့နော်။ဒါဝေဒနာရှင်ရဲ့လက်ကပိုကြီးနေတယ်ရိုးရိုးလက်ကလေးကသေးနေတယ်။ဒီမျိုးသားကြီးကိုကြီးလိုက်လို့ရှိရင်နှာခေါင်းကြီးကြီးပါးစပ်ကြီးကြီးနဲ့နှာခမ်းကြီးကလည်းထူထူကြီးကြီးတွေဖြစ်တာတွေ့ရမယ်။အထဲမှာဆိုလို့ရှိရင်မေးဝကြီးလာတော့သွားတွေကကျင်းနေတာကိုတွေ့ရမယ်။ဒါကတော့ကြီးထွားဟော်မုန်းများတဲ့အတွက်ဖြစ်လာတဲ့ပြင်ပလက္ခဏာတွေပါ။နောက်ထပ်ကကြတော့ကျမတို့ရဲ့လေပင်ပေါ့နော်။လေပင်မှာဆိုလို့ရှိရင်လိပ်ပြပုံစံဒီ thyroid gland လေးရှိတယ်တော်တော်များများသိကြပါတယ်ဒီ thyroid gland လေးကနေဘာထုတ်လဲဆိုတော့ thyroid hormone ထုတ်တယ်အဲ့တော့ thyroid hormone ဒီဇမတို့ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တာပါဒါပေမဲ့သူများတဲ့အခြေအနေပေါ့ဒီ hormone EN ထုတ်တဲ့အခြေအနေဆိုတာ hyperthyroid လို့ခေါ်ပါတယ် hormone များတဲ့အခြေအနေမှာဆိုလို့ရှင်လဲသွေးတိုးတက်ပါတယ်အဲ့ဒီ thyroid hormone များရင်လူကအရင်ပိန်သွားမယ်မျက်လုံးတွေပြူးလာတယ်နောက်ပြီးလက်တွေကရုံကရင်တွေဖြစ်လာတယ်ပေါ့เนาะအဲ့လိုအခြေအနေမှာဆိုရင်လည်းသွေးတိုးတာရှိတာတွေ့ရမှာဖြစ်ပါတယ် thyroid hormone များရင်သွေးတိုးတယ်လို့ပဲပေါ့ thyroid hormone နည်းရင်လည်းသွေးတိုးနိုင်ပါတယ်
thyroid hormone nè là giờ rồi béo miệng bò nó còn là thyroid hormone nhà ấy lúa bệnh hóa đấy thyroid hormone nè đấy chỉ mà giờ rồi lúa lúa nhân nào đi phong phong im chết đấy lì lì lần lần thay thay mai mai nè mà lâu xem sao chứ nè chết đấy rồi đi đâu miếu thyroid hormone nè đấy chỉ nè mà lấy tuổi đủ là sít đẹp bảo đấy rồi thyroid ấy nè đất sét thế mà thyroid hormone ấy thyroid gland ấy nào phải bỏ đi lấy về mà solution thyroid gland ấy nào phải lấy mà thyroid này cái này đó tuổi cái này đó parathyroid lúc khỏi gland ấy lấy cũng xí bả đấy parathyroid gland ngà này bắt phải lấy rồi parathormone thoát bả đấy rồi parathyroid hormone ngà bả lúc bị lấy rồi xem mà rồi tuổi này mà calcium đã cố bông mẹ nhị thai yao thay bị thai ra mà rồi hormone nhà này khả mà bắp chế lấy solution giờ rồi đó tuổi này mà calcium đã đi nhà lại, bà lu nhà lấy solution giờ rồi đó thì urea này mà xí cái calcium đã đi tuổi này ở bên bây giờ cho cha bị này bỏ nó bên thay bị, thay bị này rồi sau urea ba đó đấy, urea mà bung lông này để bỏ lại đây để thì mi khai mi đôi ông đây ông thì khai mi ông nghe đấy urea chú đó là chân hay mà đấy. Rồi calcium đã đi nhà này rồi trong này, xí đó nhà là rồi riêng nghe đó rồi riêng nhà là rồi xem cái ông sao sao chứ đó là đi là đó là chỉ chân hay mà đấy. Đó là rồi biến ba là khăn nào đấy bà. Thì họ muốn đi nhà luôn tuổi đó là biến được sao biến ba là khăn nào đấy, xí ba đấy. Rồi còn nói xem mà biểu cái đấy, chỉ thoa họ muốn nhà là đi, tai rồi họ muốn nhà là nề là đi, bà ra tai rồi họ muốn nhà là nề là đi cả. Đó là xem nó biến ba là khăn nào nhà đấy, phải không? Nhưng mà lúc nào mình ở đây được chào mừng luôn, tuy đủ để chào nhiều người lấy tiền về này mà đấy. Rồi khi mà biểu cái đấy, chào cái thế mà khi đó adrenal gland ngã thoát đấy, hormone này đi anh em nhà già rồi, xem mà rồi cho yoga đi mà, nhưng mà lúc nào mình xíu, rồi xem mà rồi đi anh em này, bên lô lô này cô hormone chào phía đấy tuy đủ lấy luôn thêm nhiều mà lấy bỏ nó, ai luôn sẽ cái này đi, xem mà rồi sẽ chỉ mà. Rồi xem mà rồi nè này bé khả mà họ mong cháu nhìn cái chồng tuổi đôi lúc thêm mà lấy bỏ nó sẽ sao quy sinh tật tìm lấy số lúc xe thì cái lúc nhà đi ăn nhậu cả tại ngày ngày này tại đông xe ăn mà bị bác sĩ miêu ta trên này mà tuổi lúc miêu miêu mới xịp bên này tuổi đôi nè này số lúc xe thì à thì họ mong cháu nhìn cái chồng là lúc sinh ra nhà bà mẹ nào để cho đi mà tuổi đôi xịp đi rồi tuổi đấy mà bố ta xem ra số đấy học sinh tay lại để khả mà nè nè để số lúc xe này đã họ mong cháu nhìn cái chồng là lúc sinh ra rồi bà lu potassium đã nề để sưu rau, xem mà nấu mà thay bít xem cho bà mẹ. Rồi thì chú đi mà suy em nhớ nên đai lại đai lại đai, tuổi bằng chứng à thì à cháu sẽ thay mà nhớ nên xí để tuổi bằng chứng control mới giàu bỏ nó. Nào tuổi bằng già thì tông yêu nề về tàu thế, đặc biệt về tuổi bằng hòa lệ control mới giàu để đủ đấy. Tuổi bằng già thì liêm yêu ngắm yêu lọc tàu bị rồi khé tuổi bằng thay nề để đủ đấy. Thì lu lu yêu để mà họ muốn cháu nhìn cái cháu tuổi tuổi này lu sinh ra một lu ăn làm bài đấy, ai lu về chú này mà tuổi bao để chạm nhìn luôn này, tuổi bao để chạm nhìn luôn này rồi tuổi à cao này là cao này là đập lao cao này là cao bì đâu mà giống đi cái gì so chui đi tiền là đấy, nhìn trong này mỏ đấy, ai xem mà đại lại lu xem tuổi bao nhà ta ăn trên này đấy, ai lu nhớ trên này đấy, số này lu đi mà đấy, họ muốn cháu nhìn cái cháu tuổi tuổi này lu sinh ra một lu bài đấy. Nào bí bá nhiều nhiều đấy mà, ở đây nghe nghe này bảo nó, ở đây lấy xe ảo, lấy xe phụ đề giá rồi ấy, thì tuổi đôi phụ đề giá rồi ấy, xí đấy số lượng xe này, sinh ra phụ đồ bà mẹ, thì bị ta số người này mà, họ mong trong chế độ tuổi đôi yoga cả xí đấy số lượng xe này, cô đề mà lấy xe phụ đồ bà đấy, và trong này số lượng cho yoga đi à, thì nhiều nhiều bí sa ba la đấy bảo nó, thì chín ba la đấy rồi trong một lô, thì nấu thế nếu sẽ đi mà lên thì tuổi đôi yoga nghe nghe lý này sẽ là ra ở tuổi à bạn. Rồi xem mắc sẽ sao chứ mà nó mất đi lúc yoga đấy. Sau cái thời mà xí đấy adrenal gland ngà này thoát đi hormone nhà đấy sau như lý đấy ở thế sẽ biến biểu bạn mày. Rồi còn áp yoga đấy sau cái thời mà xí đấy adrenal gland ngà nó mất đi aldosterone lúc hồi đấy tuổi đấy mà xí đấy đã sao cũng thay bì đấy hormone thoát đi nó mất đi cả cái đi gọi là mi lúc hồi đấy tuy bảo thay nghe hormone thoát đi, nên mà tàu ăn xà rồi có đi số lúc khỏe đấy, chú đã cố thay nà nè, giống như mu thay hormone nhà trên hormone sô ra đi thoát bài đấy, rồi nên mà đi cả rồi có syndrome bọn nó,
เอลโดสเตอโรนโลคอเรตุยเรมาชีเรตัสซาโอเทนี่ปีเรฮอร์โมนยาเจนไอฮอร์โมนยาเรเฉลียวก้อนเซนโดรมโลสัมบารุเซปิญญาคอยาพิโรคอบาเรเอลโดสเตอโรนก็ตุยเรมาชีเรตัสซาสุรามาสูดีเอ็นเดเดียวตัวตุยเรมาเทนบีทาเรยังสูดีเอ็นเดเดียวจูเบทาเรซาเดปโนเอลโดซาเดเดียวจูเบทาเรเฉยมาเจเรียเลตุยเรมาชีเรเอ็งมาตุยบังเนียเดลาเรเอลตัวเดเป มาซาเดเดียวเทนเบทาเรตัยเมเดเปมาจารอตัวโพแทสเซียมนิวโซเดียมเนี่ยเลเลลงไลเดชิมาตุยเรมาโพแทสเซียมตะกันเนื้อตัวเลยไอ้ด้วยจังวันนี้ก็เจอเลยตอนนี้อาชีพเมชเชติมาตุยรู้สิบีโรตุยเรมาโพแทสเซียมแต่เนื้อเรื่องสุเรทเฮาเฉดดีดีก้อนเซนโดรมบอเอลดูสเตอโรมยาเจเยทูชาเรเฉคลิปเชปาร์ เออสมารู้จะช่วยสูตรเช่นตัวเรามาพูดเสียงแต่เนื้อลูเนื้อแม่ไม่ดีอุตส่าห์เสียงแต่เนื้อแบบเชื่อเลยส่วนลูเรียเชื่อเลยแล้วดีเลี้ยตัวเรามันลงเชื่อไม่ใช่เช่นเช่นเด็ดจะช่วยส่วนลงว่าลงลูมีอะไรเช่นเช่นตัวเรายันเนื้อตัวไอ้เช่นจะมาเสียงเนื้อเสียงนี้ยาวเดียวเดียวมาเปลี่ยนวิโรจีโรอ๋อพูดเสียงแต่เนื้อลูมันลงไม่ใช่ไหนนะบ่เนาะแต่พักการจีโรตุมาตัวรู้เลยสิ่งนี้เลยอะไรอยู่เสียงวันนี้อาจจะเสียงวิโรจีไรเดชาวไรเดช
ตัวเองเอาตัวดูเรื่องดูเรื่องตัวบางสิ่งจะอ่านยาเรื่องดูเรื่องไอ้ลูกลุงยูเรียกดีก้อนเซนตรงสีลาสุราโกชาปุยโบลูบาร์เรื่องบาลูเลสโอกนับยอดเรื่องใดแต่ใช้ยอกันเรื่องเป็นบาลลักษณะสีนี้เป็นเมลูดีลูเรียมาทุจริตยันหน้าปงสันจังหวะเป็นบาลลักษณะสีเบาไอ้รอดีลุงยูเงี้ยยูเรียเนี่ยตัวดูเรื่องสูรุษเชนสมารุวันเนี่ยตัดที่ท้าบุลูบาร์ไอ้รอดก้อนเซนตรงสุเรื่อง เอลโดสโรมยาเจงาเยจิลาโบเนาะบาลูเยจิเลลูมิเลสโลเชนเนาะตัวรู้ยากาเดอาลงเย่ชอบยากาโนอันนี้สตองยากาโนสโลรากาตัวรู้ยากาเดอาลงเตียชิโลเชนชอบยากาอันนี้สตองยากทีกาเอลโดสโรมยาจินจำเช่นไหนมาเร่เราเทียแค่ตัวรู้เทียแค่ตัวรู้สากุนกาเปียวเร่ตัวบางเจ เนี่ยนะที่อาเขาเสียที่อาชีนีราเจ้าต้องมีตั้งแต่ตัวบ่าวเทียมีอาบุไอ้ลูกมีเทียแค่ตัวรู้เย่นั่นเสียยังไงน้องเล่ากันเอลดูสตรงยาลูกบ้านเราแต่เงี้ยแต่ต้องเสียเอาตัวดูนี่เรื่องดูดีแต่ยามาต้องเสียดีก้อนเส้นรุ่งจังชิบาร์เลยน้าดีเอลดูสตรงยาเจนดีตัวบ่าวแต่เด็ดเจ็บมาเรียวที่ไกลเลยสิรอนั่นลงเนี่ยเจ้าแก่กูเอลดูสตรงเย่ที่ไกลหัวชิบาร์ไอ้ตัวเจ้ามือลูกนั่นลงเนี่ยเจ้าแก่กูที่ไกลบีรอแต่แต่ดูสิไหนมา
ตัวรู้ว่าเราว่าเปลี่ยนแกนไหนปุ๊บเขวนแล้วมียาบาร์เลยไอ้ตัวจำรู้ที่หาดีติดเจียยี่จีบาร์เพราะเขาปีสมารุดียอกาอุบโบนอปลุมยูยอกาชาพุทธิ์เลยส่วนนอกคุณอาเปียวทาร์ได้ดีกาบาลูพิเลยฮอมงามยาลูพิเลยมียาลูพิเลยสุเรขามาตัวเรามาฮอมงประมาณนั้นยาลามียาลาสุราอุสมารุติชาสิเซบุลูบาร์เลยเราฮอมงประมาณนั้นมิเซเซกิมา จะชูดอตัวบางจ้าซีเรียวสมารุจะพูดดูบาร์เลยป้าจ้าเลี้ยงส่วนไอ้จะชูดอซีเรียต้องท้าลูกเสียอีตัวเสด็จขามาพี่ลีเรียลเว่ยมาลีเรียพี่เจ้าลูกจะชูดอซีเรียวจะบีมาเสียอะไรหรือว่าบาร์เลยไอ้ตัวเจ้าที่แต่เจ้าเนี่ยเสียวันนี้เนี่ยกูตาบีรอมาเสียอะไรมาพี่บาร์เลย เราหน้าที่ควรจะรอดีฮอร์โมนอารมณ์ยานี่บีบอเนาะยานี่ราตีจะบีสูรุเชนเนาะเบนี่ยานี่ฮอร์โมนทั้งเลยสุราอุสมารุว่าไล่ชาบาร์เลยไอ้ตัวเจ้าก็ว่าไปกูคอมพิวเตอร์เดิมแม่ซีดีดามาโมลุเชนเอ็มอาร์ไอบอตันไลคอมพิวเตอร์เดิมแม่ยัยพูดดูว่าแม่เพราะสมารุดีมาจิลุเชนเนาะแต่คอมพิวเตอร์เดิมแม่ไปวันไปกูพิจารณาบ้าดีเบก้าเบเบบอเนาะดีเบเบเบมาสูรุเชนดีลุมิวขยิงกว่าลูกปงแสงเลย ไอ้ยาเดียวปมมันชี้เลยอะดรีนาลีนมาตัวเต็มที่เลยเป็นยาเลยที่แบบมาส่วนเนาะนี่ยาลีเนี่ยพิจารณาเลยอะไรเนี่ยลงลิฟต์เลยเลยส่วนที่เจ๊คลีอันนี้บีโรมาคนก็เปลี่ยนเอลดูสตรองทวันนี้แล้วที่แบบก็จะรอ MRI บ่เนาะแต่ไล่เดิมมันสมารุลูดาวน์ไล่เช็ดชาดาละที่เอาการรอจับเก็บอะ อาจจะเกิดที่ประมาณสี่ดาคุณอาเปลี่ยนอะดรีนาลีนอะดรีนาลีนเนี่ยเต็มที่เป็นยาเมฮะที่เป็นมาสู่อารมณ์ลิฟต์เฉยๆเลยพอเนาะสุดท้ายที่ทวดเหตุจุดเจ็คลีบอ่ะเราเขาปีสมารุเจ็คลีด้วยเลยสูตรเช่นบาสเซลูอัมเลสุยกุ้งตาบัวจารอที่ฮอร์โมน
အလုံးအကျိတ်ကနေပြီးဟော်မုန်းကိုထုတ်တာတေချာပြီးဆိုလို့ရှိရင်ခွဲစိတ်ကူတာရမှာဖြစ်ပါတယ်ခွဲစိတ်ကူတာလို့ရှိရင်လုံးဝပျောက်ကင်းနိုင်ပါတယ်ဒါပေမဲ့တချို့အခြေအနေတွေမှာတော့အကျိတ်ကအရင်သေးလို့နဲ့ဆိုလို့ရှိရင်တေချာရှာလို့မရဘူးဆိုရင်တော့ဒီ aldosterone ဟော်မုန်းကိုတုံ့ပြန်တဲ့ဆေးတွေပေးပြီးတော့သွေးပေါင်ထိန်းထားခြင်းနဲ့နှလုံးနဲ့ကြောက်ရွံ့ထိခိုက်မှုကို နဲ့ပါစေနိုင်မှာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကကြတော့ဒီကက်တီကောလမင်းလို့ခေါ်တဲ့သွေးပေါင်ချိန်ဟော်မုန်းများတဲ့ယောဂါပါအဲ့တော့ကက်တီကောလမင်းဆိုတာကစမရွေသွေးပေါင်တွေကိုချိန်တယ်အဲ့တော့ဘဲချိန်မှာစမရွေကက်တီကောလမင်းများတဲ့ယောဂါလို့တန်တရားဖြစ်ရမလဲဆိုရင်ကွန်တကပြောတဲ့အထဲမှာပါတယ်တချို့သောသူတွေမှာသွေးပေါင်အတက်ကြာကယုတ်တရက်ကြီး ကောင်းနေတယ်ကောင်းနေတာနေဇောကျွေးတွေပြန်လာတယ်ရှင်တုံနေမောတယ်အဲ့ချိန်မှာသွေးပေါင်တိုင်းလာရင်သွေးပေါင်တွေတအားစောင့်တက်နေတယ်အဲ့လိုမျိုးဖြစ်တတ်တဲ့သူတွေမှာဖီယိုခရိုမိုဆိုက်တိုမာလာလို့ဆမာရောကတန်တရားရှိရမှာဖြစ်ပါတယ်တချို့ဆိုရင်ကိုယ်မှာယောဂါရှိနေမှမသိဘူးပေါ့နော်ရုပ်တရက်လေဖြတ်တယ်နှလုံးသွေးကြောပိတ်တယ်ဟောနှလုံးမောဖောက်တယ်သွေးပေါင်ချိန်တွေအရင်စောင့်တက်ပြီးတော့ ဒီတတိလက်သွားတာတွေဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အချိန်ကြတော့မှဆေးရုံတွေလျှောက်ပြီးတော့ဖီယိုခရိုမိုဆိုက်တိုမာကြောင့်ဖြစ်နေတယ်ဆိုတာကိုသိကြတဲ့သူတွေလည်းရှိပါတယ်အဲ့တော့ဖီယိုခရိုမိုဆိုက်တိုမာလည်းဒီတိုင်းပါပဲကိုနကဘလိုမျိုးယောဂရှာဖွေမလဲဆိုလို့ရှိရင်ကိုနကအယ်လ်ဒိုစတရုံးများတဲ့ကွန်စ်လိုပဲသွေးထဲမှာဒါမှမဟုတ်ရင်ဆီးထဲမှာရှိတဲ့ ကက်တီကောလမင်းရဲ့ကက်တီကောလမင်းနဲ့စင်ပွားတက်တိုးပစ္စည်းတွေပေါ့နော်ပြောင်းလဲသွားတဲ့တက်ပစ္စည်းတွေကိုများနေလာနည်းနေလာဆိုတာကိုစစ်ဆေးရမှာဖြစ်ပါတယ်အဲ့တော့အဲ့လိုပဲစစ်ဆေးပြီးလို့ရှိရင်ဇမရဘေနီယာနေထုတ်လဲဆိုတဲ့ဟာကိုဘိုက်ကိုကွန်ပျူတာဒက်မန်ဒါမှမဟုတ်ရင်တန်လိုက်ကွန်ပျူတာဒက်မန်ရရမှာဖြစ်ပါတယ်အဲ့တော့ဒီပုံလေးမှာဆိုလို့ရှိရင်ကိုနကလိုပဲပေါ့နော်ဒီဘက
ဒါက down line ဖြတ်ချထားတာပေါ့เนาะဆိုတော့ဒီဘက်မှာဆိုရင်ပုံမှန်ဂလန်းကတေးသေးလေးပဲရှိတယ်ဒီဘက်မှာအလုံးကြီးဖြစ်တယ်အဲ့တော့ तू ကခုနကပြောတဲ့ elder strong နဲ့မတူတာကအလုံးတွေကပို့ပြီးတော့အရွယ်စားအားဖြင့်ကြီးတက်တယ်နောက်တစ်ခုကကြတော့အထဲထဲမှာလိုက်စားထားတဲ့ဂလိုင်းပေါက်ကလေးတွေလို့ဖြစ်နေတတ်တယ်ဆိုတော့ဒီမှာမဲမဲလေးတွေနဲ့တွေ့ရပါတယ်။နောက်ဒီဘက်မှာဆိုလို့ရှိရင်လည်းဒီတိုင်းပဲပုံမှန်ဂလန်းလေးကသေးသေးလေးပဲရှိတယ်။ဒီမှာရှိတဲ့ဒီအလုံးကြီးကကြတော့အထဲမှာလိုက်စားထားတဲ့ area လေးတွေကမညီမမျှဖြစ်နေတယ်ပေါ့နော်။အဖြူရင့်သားရဲ့မဲနေတဲ့ area လေးတွေတွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒီ pheochromocytoma ဆိုလို့ရှိရင်လည်းဇမရူကဘယ်လိုနည်းနဲ့ကုသရမလဲဆိုလို့ရှိရင်တော့ခွဲစိတ်ကုသရမှာဖြစ်ပါတယ်။အဲ့တော့ဒီမှာဘာရေးကြည့်လဲဆိုလို့ရှင်ကြတော့ pheochromocytoma မှာတိတိကျကျလူနာကိုမခွဲခင်6ပတ်ခန့်မှာတေးချပြင်ဆင်ပြီးခွဲစိတ်ရတယ်တေးချပြင်ဆင်နေဆိုတာမှာသွေးပေါင်ချိန်နေနှလုံးခုန်နှုန်းနေသွေးထဲမှာရှိတဲ့ဓာတ်စားဓာတ်တွေပုံမှန်အနေအထားရောက်အောင်ပြင်ဆင်ပြီးမှခွဲရပါတယ်လို့မလို့ရှင်ခွဲတဲ့အချိန်မှာသွေးပေါင်နေတအားတက်ပြီးတော့ဒုက္ခရောက်စေနိုင်ပါတယ်အဲ့တော့နောက်ထပ်ယောဂတစ်ခုကကြတော့ Cushing syndrome လို့ခေါ်တဲ့ cortisol များတဲ့ယောဂပါ။အဲ့တော့ cortisol ဆိုတာဆံမရရဲ့ခန္ဓာကိုယ်ထဲမှာအချိုဓာတ်ကိုထိန်းတယ်။အချိုဓာတ်ကိုထိန်းတယ်ဆိုတာသူကအချိုဓာတ်မကျအောင်ထိန်းတာ။အချိုဓာတ်ကိုတက်စေနိုင်ပါတယ်။အရေးအကြောင်းဝင်ဖြစ်လာတဲ့အချိန်မှာအချိုဓာတ်တွေကသွေးထဲမှာပုံမှန်အတိုင်းရှိနေအောင်သူကအချိုဓာတ်ကိုရအောင်ထိန်းထားတာ။နောက်တစ်ခုကကြတော့သူကရောင်ရမ်းမှုပေါ့။ရောင်ရမ်းမှုထိန်းတယ်ဆိုတာဆံမရရဲ့ခန္ဓာကိုယ်မှာပြင်ပနေပြီးတော့ဒီယောဂပိုးတစ်ခုခုဝင်နေပဲဖြစ်ဖြစ်အဲ့လိုမျိုးဝင်ပြန်ပြီးတော့ဒီယောဂကိုပြန်လဲတိုက်ခိုက်တဲ့ဓာတ်တွေထွက်ပါတယ်အဲ့လိုမျိုးပြန်ပြီးတော့တိုက်ခိုက်မှုတွေကိုအလွန်ကျွမဖြစ်သွားအောင်လဲသူကထိမ့်ပါတယ်ဆိုတော့ဒီလိုဟော်မုန်းတအားများလာတဲ့အချိန်မှာဆိုလို့ရှိရင်ကြတော့ခုနအချိုဓာတ်တွေထိမ့်တာတွေကလွန်ကျွသွားပြီးတော့သွေးချိုဓာတ်တွေတက်လာတယ်နောက်သူ့ရဲ့ဟော်မုန်းနဲ့ပတ်သက်တဲ့cushion white feature တွေရှိတယ်ပေါ့နော် cushion white ဆိုတာ cushion လက္ခဏာတွေရှိတယ်လို့ဆံမတို့ကပြောပါတယ်အဲ့တော့ဒီမှာဆိုရင်မျက်နှာဖောင်းဝိုင်းလာတယ်အမွှေးအမြင်တွေများလာတယ် one bite ပေါင်ချိုင်းစားတဲ့နေရာမှာခရမ်းရောင်အစင်းချောင်းတွေပေါ်လာတယ်သွေးတိုးတယ်သွေးချိုတက်လာတယ်အထိုင်ထလေးတယ်ဆိုတော့ဒီပုံလေးတွေမှာတွေ့ရမှာပါအမွေးမြင်နေများလာတဲ့ဒီဂျိုင်းနေနေရာတွေမှာဒီဘိုက်တွေနေရာတွေမှာခရမ်းရောင်အစင်းချောင်းတွေဖြစ်လာတယ်အဲ့တော့ဒီကူရှင်ယောဂာနဲ့ပတ်သက်လို့ကတော့ဇမရူကတစ်ချိန်ပေါ့လေတသက်ရှေ့မှာလည်းပြောခဲ့ပြီးပါပြီအဲ့အတွက်ကြောင့်မလို့ဒီဟာရဲ့အ
ဒီကနေ့ပြောမယ့်အကြောင်းအရာကတော့ဒီနေ့ပြောတဲ့အကြောင်းအရာလေးတွေကိုပြန်ပြီးတော့ချုပ်လိုက်လို့ရှင်တော့အဓိကကဇမတို့ hormone ကြောင့်ဖြစ်တဲ့သွေးတို့ရောဂါလို့ဆိုလို့ရှင်ဒီ ဟော်မုန်းသုံးမျိုးထွက်တဲ့အဲ့ဒီအယ်ဒိုစတရောင်းရဲ့ကက်တီကောလမင်းဆက်ကော်တီဇောရဲ့ဒီလိုဟော်မုန်းသုံးမျိုးထွက်တဲ့ဟာတွေကအစမ်းများနေခဲ့သည့်ရှိတော့သွေးတိုးတယ်ဆိုတာကိုခေါင်းထဲမှာထည့်ပြီးစဉ်းစားဖို့မှတ်ထားဖို့ပဲဖြစ်ပါတယ်အဲ့တော့ဇမတို့အနေနဲ့ကဒီဘဲခါမှာဟော်မုန်းကြောင့်ရင့်ကန်ကြောင့်သွေးတိုးလို့ချင်းမြင်မလဲဆိုတဲ့အချက်ကလေးကိုပဲဇမပြန်ပြီးတော့ highlight လုပ်ချင်ပါတယ်ဒါလေးကကိုရီမှတ်ထားဖို့အရေးကြီးတဲ့အချက်ပေါ့နော်ဆိုတော့နံပါတ်၁ကတက်သုံးဆယ်အောက်သွေးတိုးတယ် သွေးတိုးပြီးတော့သွေးထဲမှာပိုတက်ဆီယမ်တက်နေတယ်သွေးပေါင်ခြင်ရအမြဲတမ်းတရားချောက်ဆယ်တရာအထက်မှာရှိတယ်သွေးပေါင်ကြဆီ၃မျိုးတောက်တယ်သွေးတို့ကထိမ့်မရဘူးသွေးပေါင်ကြဆီ၄မျိုး၅မျိုးလောက်နဲ့ခက်ခဲခက်ခဲချိန်နေရတယ်နောက်သွေးပေါင်ကအတက်ကြမြန်နေအဲ့ချိန်မှာချွေးပြန်လာတဲ့ရင်တုံနာတွေမောပန်းနေတာတွေနဲ့တွဲနေတယ်နောက်မိဘမျိုးရိုးထဲမှာအသက်ငယ်ငယ်နဲ့လေးဖြတ်ဖူးတဲ့ရာဇ
ဆက်တင်နေရှိနေတယ်ဆိုလို့ရှိရင် hormone အကြောင်းရင်းကံကြောင့်သွေးတူးတာလားလို့ကိုရီးယားတန်တရားဖြစ်ဖို့လိုပါတယ်။အဲ့တော့စမတို့ဒီအကြောင်းကိုဘာဖြစ်လို့ပြောရတာလဲဆိုလို့ရှိရင်တော့စမတို့သွေးတူးရခြင်းရဲ့အကြောင်းအရင်းခံကိုသိလို့ရှိရင်ပျောက်ကင်းအောင်ကုသနိုင်မှာဖြစ်ပါတယ်။အဲ့သွေးတူးကိုတေချာပျောက်ကင်းအောင်ကုသနိုင်တဲ့အတွက်ကြောင့် သွေးကြောစေးတွေလည်တောက်ဆရာမလို့ဘူးဒီသွေးပေါင်းကြီးအမြဲတမ်းတက်တက်နေလို့ရှိရင်သွေးတို့ရဲ့နောက်ဆက်တွဲရောဂါအုံနှောက်ထိခိုက်တာမျက်စိထိခိုက်တာနှလုံးထိခိုက်တာကြောက်ကထိခိုက်တာဒီလိုမျိုးရောဂါတွေကနေကင်းဝေးမှာဖြစ်ပါတယ်။အဲ့တော့ဆရာမဒီနေ့ပြောခဲ့တဲ့ဟော်မုန်းကြောင့်သွေးတိုးခြင်းဆိုတဲ့အကြောင်းအရာလေးတွေကိုအားလုံးနားလည်သဘောပေါက်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ
เราจะมาดอกเคนสนาฮอบยาวาเร่เทมาจะมาทุกทีเพียงปริตาจิวมาตาจีจินาโรเบเชยมาดีฮอมมอนอันพิเดตุยโตโยกาลุเทมียามเลสุเรเชติบอโนแต่เงี้ยเนี่ยแต่ลิเซอเอามาตุยโตพิเดนับิตุยโตอาอโลเทนายาเคเดเซตุมิโอเนเลเทนลุมิอาอูเซลุมิโอเปโรมาเทนายองชีเรสุเรเคเกยินลวาเรฮารีนักอาปุตัสเซียนเนียเนตัวเนียบอโนปุตัสเซียนตัวเราปริตาจี ก็รู้ว่าที่มันไม่ค่อยบูดทำไมตัวโตตัวใหญ่ตัวใหญ่ลูกเสี่ยวเหวี่ยงเราเมียตัวพี่เราเจ้าก็เนี่ยเป็นสิจ้าเลยสิโรไอ้มาปุ๊ดเสียงเนี่ยสไลด์ได้สไลด์ได้ปุ๊ดเสียงนี่เมียเนี่ยเพย์ยาวนี่เอ๋สุรุษีเนี่ยทารีอะซินาบุกเข้ามาเลยพอพี่เราสุดจะช่วยสุรีปุ๊ดเสียงเนี่ยพี่จะได้อันเนี่ยตัวพี่เราว่ามันลงไหนนอร์เอที paralyzedพี่ตัวเอ๋เราที่อยู่ปุ๊ดเสียงตาจ้าเลยวันไปไนน์ดูอะไรมีพี่บีจ้าวะอะไรมีพี่เดพี่เป็นแม่เลยที่ห้องมองยังเอามิชาไปเนี่ย เดี๋ยวเราไปปุ๊ดเสียงเลยทัวร์ไล่เปลี่ยนว่าไล่ปุ๊ดเสียงตอนนั้นเขาตัวทัวร์ไล่เปลี่ยนไล่เดี๋ยวเราไปเนี่ยชัวร์เลยเนี่ยลุยอะไรจะมาเรียด้วยบุเรอะไรลุยไล่ย้ายด้วยบุเรสุเรขาจารอที่เช็คเลยเอาไปเช็คคำมาห้องมองยังก้าจังพี่เด็กตีดูยังก้าวชาพยามาเลยสุเรหายนับจะมารู้ไปรู้นี่เนี่ยโตมีจะมาเรียกว่าชาพยูยาเลยสุราเลยเดี๋ยวบุตรยาวเตรียมไปพี่บาร์เลยที่เช็คเลยเนี่ยห้องมองยังก้า จ้าตัวเดียวพี่นายมุตันยาชีเอแล้วขนาดชีบีสุรินนอแล้วก็ถ้ามุมยูยูเรียมาบ่เนาะพอตัวช่วยที่อะไรมุยูไลจีนี่จ้าพี่เดชสุรุษีมุยูมาเที่ยวเที่ยวมั่วบุที่เจ้าก็ทำมาเจ้จะมาดูนายมาสุรินิมาเนี่ยเอาลงเที่ยวก็เคยบีว่าเต็มใจเอาแล้วตุ้งยี่มาเลยก็จะไปเคยบีแต่แล้วจะไปกับบัตรค่ะพี่ลาบีสุบีอ่ะมุยูเรียมาเงี้ยเนี่ยห้องมองจ้าพี่เดชตัวเดียวก็เลยพี่บีสุรุษีเนี่ยตัวเจ้าเนี่ยมีดาจุเรียจ้าเลยอุชาบุย
nebin nenyale. Tuo shapwe tui lo kulai bihe solution no. Yoga di mibia kubu kwenlam yare. Molution e di hormone patate tuo. Kaunda bian lo bime et lo bime. Serio jamao tai ta jian apie. Di hormone sojurio makanza bene. E tui tuo le te naime. Wenale tata biro. Tashi mapia bare. Tajamalu di hobio mulego. Tichazwa. Natang miro. Mimiru pawinjima. Jane don chanai mazi. Miru. Joga kinshi mudre. Di jamari atimia mulia nebio. Tagu bibazi. Lu sanabu yine.
你讲出吧嘞，阿龙哥，那趟毕业对，结束土定是吧嘞先。Zee Firm, caring for well-being.